ကျွတ်ရီမင်းလာပါခင်ဗျကျွန်တော်ယနေ့ခီးစဉ်ကတော့ဇနီးကအကူတယောက်နဲ့ကျွန်တော်နဲ့သံတော်ကညီလေးနဲ့အတူတူဇနီးကရှင်းသရတရားခီးစဉ်ဖြစ်ပါတယ်ခင်ဗျဖတ်တောင်ကြီးပါဖြစ်ပါတယ်ခင်ဗျဖလီလန်းကြီးပါဖြစ်ပါတယ်ခင်ဗျမေရီလန်းဂျုံရှကြီးပါဖြစ်ပါတယ်ခင်ဗျအပြင်းလေဦးကြီးပါဖြစ်ပါတယ်ခင်ဗျစင်ဖြူတော့ကြီးပါဖြစ်ပါတယ်ခင်ဗျာဓနုဝေးအာစလုံးဝညီလေးရောက်ပါပြီခင်ဗျာအာဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့အေးကုဇွန်ဒါစလုံးရောက်လာပါပြီခင်ဗျာအဲစလုံးရောက်ရှိစလုံးမှာတီးဆွဲပြီးတော့အခုစိုက်ကလေးလေးကခင်းရတာတီးဆက်နေမှာဖြစ်ပါတယ်ခင်ဗျာအခုဆိုရင်တောင်ကြီးခွေရောက်ပါပြီခင်ဗျာအထားကြီးရွာဖြစ်ပါတယ်ခင်ဗျာအခုဆိုရင်ဒါတာခွေကြီးရွာဖြစ်ပါတယ်ခင်ဗျာအခုဆိုရင်ဒါဒူးရရောက်ပါပြီဗျာလဲလန့်တက်ကြီးရွာဖြစ်ပါတယ်ခင်ဗျာအခုဆိုရင်ဒါတပြူမင်းကြီးရွာဖြစ်ပါတယ်ခင်ဗျာဟင်းသရာကိုရောက်ရှိအခုဆိုရင်လေတော်ကုန်းရောက်ပါပြီခင်ဗျာအခုဆိုရင်ကျွန်တော်တို့မြို့တကြီးစီရီတော်ကိုတွားရဖူးမြော်တာဖြစ်ပါတယ်ခင်ဗျာကျွန်တော်အခုရောက်ရှိနေတာကတော့မြို့တကြီးဖရာပရဝန်အတွင်းမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့လူထဲကိုလိုက်ပါပြီးတော့ဖူးမြော်ရပါအောင်နော်ကျွန်တော်ဆက်သွားမယ်ဖရာကတော့ဤလုံးကကြောဥပါရေဖရာကိုဆက်သွားတာဖြစ်ပါတယ်ခင်ဗျာဥပါရေဖရာကိုရောက်ရှိလို့လာပါပြီဗျာဟာကျွန်တော်အခုရောက်ရှိနေတာကတော့ဤလုံးကကြောဥပါရေဇေယျတို့အတွင်းမှာဖြစ်ပါတယ်ခင်ဗျာဒါဖရာရဲ့ပရဝံအတွင်းမှာခင်ဗျာဟာအခုဆိုရင်ကျွန်တော်ရွှေဇေယျကိုသွားနေတာဖြစ်ပါတယ်ခင်ဗျာကျွန်တော်အခုရောက်ရှိနေတာရွှေစီတီတော်ရဲ့ဖရာပရဝံအတွင်းမှာဖြစ်ပါတယ်ခင်ဗျာကျွန်တော်အခုရောက်ရှိနေတာတော့ဆယ်ရကြီးရောက်ရှိနေမြဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီထဲလိုက်ပိုက်ပြီးတော့ခုလိုရပါအောင်နော်ဟာကျွန်တော်အခုရောက်ရှိနေတာတော့ဆယ်ရကြီးဖရာပရဝံအတွင်းမှာဖြစ်ပါတယ်ခင်ဗျာနာဖရာကိုရောက်ရှိနေပါခင်ဗျာ။ငါမျက်နှာဖရာပရဝအတွင်းမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ဒီအထဲကိုလိုက်ပါပြီးတော့ဖူးမြော်ကြပါအောင်နော်။ဘုရားဆွေတော်အန်တော်မြတ်ညံ့ရိုးတော်ရှေးဟောင်းအမွေနေ့ရွာတော်များကိုတက်ရောက်ဖူးမြော်ပါဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ဒီအထဲကိုလိုက်ပါပြီးတော့ဖူးမြော်ကြပါအောင်နော်။ကျွန်တော်အခုရောက်ရှိနေတာကတော့ဗုဒ္ဓဆွဲတော်အန်တော်ညက်ရိုးတော်အစီရိုးတွေကိုဖူးမြော်ရဖြစ်ပါတယ်ခင်ဗျာThank you.
င်ကျွန်တော်တို့ဆဲပြီးလဲပြီးမှာဝါရီဆွဲမှာဖြစ်ပါတယ်ခင်ဗျာ